ကျွန်တော်ဒါကတော့ Samsung Galaxy J2 Prime မှာဒီကောင်ကဘယ်လိုဖြစ်လဲဆိုတော့ကျွန်တော်တို့မှန်ဖွင့်လိုက်လို့ရှိရင်မှန်မြေမှာအဆင်းနေထားတယ် test ကလည်းကြောင်းနေကျွန်တော်ဒါလေးကိုပြပြမှာပြပါတယ်ခုလောလောဆယ်တော့အားမရှိဘူးပြအားမရှိတော့ကျွန်တော် supply နဲ့လို့supply မှာကျွန်တော်တို့4ဖို့ထားမယ် 3.7 ဒါမှမဟုတ်4ဖို့ပြီးရင်ကျွန်တော်အပေါင်းငုတ်ချိန်မယ်သူကအနှုံငုတ်ကကျွန်တော်တို့ကအလဲမှာဖြစ်တဲ့တခြားပင်နေဒီမှာဆိုလို့ကျွန်တော်ဒီရဲ့ ground ကိုပဲတော့ချိန်လိုက်တော့မယ်ဖြစ်တာဆိုစဉ်းကြည့်ပါနော်ပြီးရင် power clock ကိုနှောင်းမယ်CD ထဲမှာဆင်းကြောင်းနေထားနေတဲ့အပြင်ကိုကျွန်တော်တို့ test ကလည်းတချို့နေရာတွေမှာအလုံးမလုံးအဲကျွန်တော်ဒီကောင်လေးကိုမှန်လဲရမှာပါနော်ကျွန်တော်မှန်လေးရဲ့သုံးမယ်ဆိုရင်တော့သုံးလို့တော့အဆင်ပြေသေးတယ်ဒါပေမဲ့မိုင်ရှင်ကသူကမှန်လဲခြင်းတယ်ဆိုတော့ကျွန်တော်ဒါလေးကိုမှန်လဲမှာဖြစ်ပါတယ်နားလေးမှာလော့သွားတယ်နော်ဘယ်လိုမှရွှေ့မရအောင်back clock တွေလည်းလုံးမလုံးတော့ back clock တွေ mini clock က present clock ကတော့အလုံးလုံးသေးနေတယ်back clock ကလုံးဝအလုံးမလုံးတော့တာဆိုတော့ကျွန်တော် touch clock နဲ့ကိုလဲရမှာပေါ့နော်ကောင်းဆိုလို့လည်းလဲရတော့မယ်ဆိုတော့ကျွန်တော်ဒီကိုဖြုတ်မယ်ကျွန်တော် Samsung J2 Prime ကိုကျွန်တော်တို့မှန်လဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီကနောက်ကအဖုံးလေးကိုအရင်ဖွင့်ပြီးကျွန်တော်တို့ LCD socket ကလေးကိုဖြုတ်ထားမှာပေါ့နော်ဒီ LCD socket ကလေးကိုဖြုတ်ထားမှာကျွန်တော်တို့ဘိုးတဲ့အဆင်ပြေမှာပေါ့ကျွန်တော်တို့ကဒီ Samsung တွေကိုဒီလို Samsung တွေကိုကျွန်တော်တို့မှန်လဲမယ်ဆိုရင်ဒီ net တွေလုံးဝဖြုတ်ရမလို့ပါဘူး net တွေဖြုတ်ရမလို့အခုကျွန်တော်ပြရတဲ့ဒီ socket ကလေးကိုအရင်ဖြုတ်ထားလိုက်မယ်ဆိုရင်အဆင်ပြေပါတယ်ပြီးရင်ကျွန်တော်တို့က LCD ဒီ test ကိုကတ်ထားတဲ့ core တွေကိုကျွန်တော်တို့ကပထမလေးနဲ့ရှင်းပြရမှာကျွန်တော်အဲ့ပထမလေးနဲ့ထိုးပြီးတော့မှ license လေးလှည့်ပေးလိုက်အဲဆိုလို့ရှိရင်ကျွန်တော်တို့ core တွေကိုသူကတောင်းနေတဲ့နဲ့မာနေအဲဆိုတော့ကျွန်တော်ကဟီချာလေးနဲ့သုံးမယ်